အားလုံးမင်္ဂလာပါ ViVO ရဲ့ entry smartphone တဲ့ Y02 လေးကို unboxing လုပ်ပြီးကြည့်လိုက်ရအောင်ပါ ViVO Y02 ပါ RAM 332GB version နဲ့လာပါတယ်10W charging ကောင် micro jewel pin injector လေးပါပါမယ် ViVO Y02 လေးရဲ့ back cover အသားနာလေးပါ camera bank ကတော့အကြီးပေါ့နော်သူက full moon design ပေါ့လာပြီးဝန်ပုံတန်လေး camera bank ကိုလုပ်ပြီးတယ်လို့ပြောထားတယ် camera တော့8 megapixel camera တစ်လုံးပဲပါပါတယ် entry smartphone ဖြစ်တာနဲ့ညီနောက်ဘက်ချန်ကတော့ matte finish နဲ့ပြုလုပ်ပေးထားပြီးတော့လက်ရမထင်အောင်အကျန်းခံနိုင်အောင်ပြုလုပ်ပေးထားတယ်အထူအနေနဲ့ 8.49mm ရှိပြီးတော့ camera bank လည်းအရင်မထွက်ဘူး flat design ဖြစ်ပြီးတော့ကြစ်လစ်ကင်လို့ကောင်းတဲ့အနေအထားမှာရှိတယ်ပေါ်ဘက်မှာတော့ speaker တစ်လုံးပါပါမယ်ဒီဘက်ဘေးမှာတော့ volume up down power button ပါမယ်အောက်ဘက်မှာ 3.5mm audio jack micro port ပါမယ် mic ပါပါမယ်ဒီဘက်ချမ်းမှာတော့ SIM slot လေးဖြုတ်လို့ရတဲ့ port လေးတစ်ခုပါပါမယ်ဒါကတော့ကျွန်တော်တို့ဖုန်းရဲ့ color design အသားနာပါတရား screen အနေနဲ့ကတော့ 6.51 inch IPS LCD HD resolution ပဲကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ် selfie camera အနေနဲ့ကတော့ 5 megapixel selfie camera ပါဝင်ပါတယ်battery 9000 mAh 10W charging နဲ့အားသွင်းရမှာဖြစ်ပါတယ် 3 card slot ဖြစ်ပြီးတော့ single card memory card ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် display အနေနဲ့ကတော့ HD plus resolution ဆိုပေမဲ့ပေါ့နော် color production အနေနဲ့တော့မဆိုးဘူး brightness တော့နည်းနည်းလေးနည်းရလို့ခံစားရတယ်ဒါကတော့ entry smartphone တွေမှာဖြစ်လေဖြစ်တာရှိတဲ့အနေအထားတိုင်းပါပဲတိတ်ပြီးတော့ကျွန်တော်အပြစ်ပြောစရာမရှိဘူးနောက် refresh မပါဘူး 10W charging နဲ့ပဲအားသွင်းရမယ် performance အနေနဲ့ကတော့ Helio P22 ကိုအသုံးပြုရမှာဖြစ်ပါတယ်ကင်မရာကတော့8 megapixel ပေါ့ဗျာကင်မရာ8 megapixel လေးကဘယ်လိုအနေထားရှိအောင်ကျွန်တော်နည်းနည်းလေးတော့စမ်းကြည့်မယ်ပေါ့ကင်မရာတစ်လုံးနဲ့ပါတယ်ဆိုပေမဲ့ဒီမဲ့ကျွန်တော်တို့ပိုခေးမှုပါညာတော့ရတယ်ပေါ့နော်ကျွန်တော်ပိုခေးမှုတွေပါတယ်သုံးနေဟိဆိုနေရတယ်အဲ့တော့နည်းနည်းလေးတော့တပ်ပုံလေးစမ်းရိုက်ကြည့်အောင်ဟို display ကြောင့်တော့မသိဘူးဖြော့တဲ့ဘက်တော့သွားတယ် color ကျွန်တော်တို့ contrast နဲ့ saturate ဖြစ်တဲ့ဘက်ကိုတော့မသွားဘူးဒါပေမဲ့ကျွန်တော်က entry smartphone ဆိုတော့ entry smartphone လောက်ပဲကင်မရာလေးတွေကပါမယ်ပေါ့ဗျာ feature အနေနဲ့ဆိုရင်လည်းကျွန်တော်ဒါ beauty တို့ဘာညာကတော့ပါပြီးသားဗျာเนาะသူ beauty skin tone တွေကပြင်လို့ရတာဒီမှာလဲ ViVO ကပါပြီးသားပေါ့เนาะ timeless ပေါ့เนาะ portrait ရေလို့တက်တော့မပါဘူးဒါပေမဲ့ portrait မှုရိုက်ချင်ရင်ဒီမဲ့ bokeh မှုပြောင်းပြီးတော့ portrait မှုကိုရိုက်လို့ရပါတယ် selfie camera ကတော့ beauty ပါမယ် photo ပါမယ် photo မှာလည်းဒီမှာ portrait ကျွန်တော်ထည့်ရိုက်လို့ရတယ် video ပါမယ် timeless ပါမယ်ပေါ့เนาะအဲ့တော့၄မျိုးပါမယ် video ကတော့ကျွန်တော်တို့ 1080p 720p resolution ပဲ 1080p ထိရတယ်เนาะကျွန်တော် 1080p ရှိထိရတယ်အဲ့တော့ရှေ့နောက် 1080p ဗီဒီယိုရိုက်လို့ရပါမယ်အဲ့တော့ကင်မရာတော့နည်းနည်းစမ်းကြည့်ရအောင် photo မှာ bokeh လေးစမ်းလိုက်မယ်ပေါ့เนาะသူ bokeh ကိုဖွင့်ပြီးတော့အရင်ကြီးတော့ကျွန်တော် portrait မှုရိုက်တဲ့အခါမှာဟို software နဲ့ပဲ optimization လုပ်တာဆိုတော့ studio ထဲမှာစမ်းတာတော့အရင်ကြီးတော့မဝါဘူးပေါ့เนาะအဲ့တော့မျက်နှာကိုတော့ချောပေးတယ်ပေါ့เนาะဒါ beautify ဘာညာဖွင့်လိုက်တဲ့ဟေးဆိုတော့မျက်နှာဘောကတက်ချာတွေကိုတော့ပြင်ပေးတယ်အဲ့တော့ကင်မရာလေးတော့မဆိုးဘူးပေါ့ဗျာအဲ့တော့ကျွန်တော်တို့ကလည်းဒီကောင်တွေကကျတော့ secondary အနေနဲ့သုံးတဲ့ဖုန်းတစ်လုံးနဲ့ဆိုတော့ပိုတင့်တော်တယ်ပေါ့ကိုကကင်မရာအခြား Y series တဲ့ဆိုင်ဒီ Y02 ကတော့ base model ဖြစ်နေတာပေါ့နော် secondary ဖုန်းတစ်လုံးအတွက်ပဲဂိုင်မှုတင့်တော်တယ်ကင်မရာတွေကတော့ပါတဲ့ကင်မရာတွေကတော့အရင်ကြီးကောင်းတဲ့ထဲမှာမပါဘူးပေါ့နော် entry smartphone တစ်လုံးဆိုတဲ့အတိုင်းကျွန်တော်ဒါကတော့ ViVO Y02 လေးရဲ့ရုပ်ထွက်ကာလအနေထားပါ 720p resolution ဖြစ်တဲ့အတွက်ပဲကျွန်တော်ကနည်းနည်းကြည်ကြောင်ကြစရာရှိတာပေါ့နော်ဒီ color production အနေနဲ့ color contrast တွေ LCD တစ်လုံးအနေနဲ့ basic model မှာရှိတဲ့ LCD တစ်ခုအနေနဲ့ color ရုပ်ထွက်အနေထားကတော့အဆင်ပြေတယ် viewing angle နည်းမယ်နောက်ထပ်အပြည့်ပြောစရာရှိတာ brightness နည်းနည်းလေးနည်းမယ်ပေါ့အဲ့ဒါပဲအပြည့်ပြောစရာရှိတယ်နောက် PPI နည်းတာပေါ့နော်ဒါ HD resolution ဖြစ်တဲ့အတွက်ဒီ display ကိုအပေါ်ကနေထည့်ကြည့်ရဆိုတဲ့အနေနဲ့မှာသူ့ရဲ့ color contrast နောက် color production တွေကကောင်းပါတယ်ခုဖွေးပေါ့နော် LCD basic model မို့လို့အရင်ဖွေးတဲ့ဘက်ကမသွားပါဘူးစင်ပြေပါတယ်အနေနဲ့တော့အပေါ်မှာ speaker တစ်လုံးပဲပါမယ်ပုံမှန်ပါပဲဒါ ViVO base model Y01 Y02 Y1S တို့မှာတွေ့တဲ့ speaker မျိုးပါပဲ
Y02 လေးရဲ့အတန်ကတော့မြင်ခဲ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့အတန်အရင်ကြဲစူးစူးဘက်ကိုတော့မသွားဘူးပုံမှန်အနေထားမှာပဲရှိရ speaker base model ဆိုတော့လေဒီလောက်ပဲအတန်ရမှာဖြစ်ပါတယ်အဲ့တော့အဓိကကတော့ကျွန်တော်တို့ကဒီ ViVO Y02 လေးကို unboxing လုပ်ပြီးမိတ်ဆက်ပေးတယ်ဆိုတာကViVO ဝယ်မယ် secondary phone လုံးသုံးနေမဲ့သူတွေအတွက်ကတော့ ViVO လေးကြိုက်တယ်ရွေးချယ်စရာအနေနဲ့ဆိုဒီ Y02 လေးကိုရောက်နေပြီဆိုပြီးတော့မိတ်ဆက်ပေးတာပါတစ်ချက်ထည့်ပြောမှာကတော့ဒါ game software တော့ဝယ်တဲ့ဖုန်းတစ်လုံးမဟုတ်ဘူးเนาะသူ့မှာပါတဲ့ P22 ကဒါကြာဆော့မယ်ဟိတ်ဆိုတော့ game အရင်ဆော့လို့မကောင်းဘူး secondary ဖုန်းတစ်လုံးအလုပ်အတွက်သုံးမယ်ဆိုရင်တော့ Google service တွေလည်းပါတယ်အဓိကတော့ViVO fan တွေအတွက်ရယ် secondary ဖုန်းတစ်လုံးအနေနဲ့ဖုန်းရှာနေတယ် Google service လည်းပါရမယ်ဆိုသူတွေအတွက် ViVO Y02 လေးဟာဈေးကွက်တွေမှာရောက်နေပါပြီလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ